စာလီစွာပါဒီကနေ့ဧပြီလ6ရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မတင်ဆက်တွေကတင်ဆက်ပေးတော့ပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ဘူးတိတောင်အခြေဆိုင်ခမာရ964တင်ရင်ဌာနချုပ်ကိုရခိုင်တပ်တော်ကအပိတက်သိမ်းပိုက်လိုက်တဲ့သတင်းရွာလုံးကျောထပြေးနေတဲ့အချိန်စစ်ကောင်စီတပ်သားတွေကရွာသားပိုင်စားနေရိခါတွေနဲ့အိမ်မွေတရိဆန်တွေကိုခိုးယူစားတောက်နေကြတဲ့သတင်းနဲ့စစ်ကောင်စီရဲ့အကြမ်းဖက်တိုက်ခိုက်မှုကြောင့်ရခိုင်မှာတည်ဆုံးသူနဲ့ဒဏ်ရာရရှိသူအယတာ648ယောက်ထိရှိလာတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်။ဘူးတီတောင်အခြေဆိုင်ကင်မရာ964တင်ရင်ဌာနချုပ်ကိုဧပြီလ5ရက်နေ့မနေ့ပိုင်းကအပိတက်သိမ်းပိုက်လိုက်ပြီးလို့ရခိုင်တပ်တော်အေကသတင်းထုတ်ပြန်ထားပါရယ်။ထုတ်ပြန်ချက်ထဲမှာကင်မရာ964တင်ရင်ဌာနချုပ်ကိုဧပြီလ1ရက်နေ့ကစတင်ကထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးဧပြီလ5ရက်မှာတရင်ဌာနချုပ်တခုလုံးကိုအပိတက်သိမ်းပိုက်ရယူနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။စစ်ကောင်စီဟာစီရေးအရရေးပါတဲ့ခမရ964စကန်ကိုကြီးတက်လေတက်တွေနဲ့အသေးအတန်ပူပေါင်းခုခံကာကွယ်နေခဲ့ပေမဲ့ရခိုင်တပ်တော်ရဲ့ဗျူဟာမြောက်ထိုးစစ်ကိုဘလို့မှမရှိနိုင်တာကြောင့်5ရက်အကြာမှာသိမ်းပိုက်နိုင်ခဲ့တာလို့ဆိုပါတယ်။တိုက်ပွဲထင်းမှာစစ်ကောင်စီအရေးအတွက်80ကျော်ကိုတုတ်တင်ရှင်းလင်းနိုင်ခဲ့ပြီးစစ်ကောင်စီတပ်သားအလောင်းတွေနဲ့လက်နက်ခဲယံတွေစစ်အုံဆောင်ပစ္စည်းတွေကိုသိမ်းဆည်းခဲ့တယ်လို့သိရပါဗျ။အဲ့ဒီ5ရက်ကြာခမရ964တရင်ဌာနချုပ်စကန်သိန်းတိုက်ပွဲထင်းမှာပစ်ဆက်ဆွန့်လွတ်ခဲ့တဲ့အာရခစစ်တီတော်တွေကိုရခိုင်တပ်တော်စေယုံချုပ်ကလင်းနဲ့စော်မှတ်တမ်းတင်ဂုဏ်ပြုတယ်လို့ဖော်ပြထားပါဗျ။အနောက်ပိုင်းတိုင်းစစ်ဌာနချုပ်တရှိရာရခိုင်ပြည်အမ်းမြို့နေကလုံကျေးရွာမှာတက်ဆွေးထားတဲ့စစ်ကောင်စီတပ်သားတွေဟာရွာသားပိုင်စားနေရိခါတွေအိမ်မွေတရိဆန်တွေကိုခိုးယူစားတောက်နေကြတယ်လို့ဒေသခံတွေကပြောပါဗျ။လုံကျေးရွာမှာအန်းအခြေဆိုင်တရင်ခမရ3ခုနည်းနဲ့ထောက်ပို့တကစစ်သား100လောက်တက်ဆွေးထားတာကြောင့်ရွာလုံးကျဲထပြေးနေရတဲ့အချိန်မှာရွာသားတွေရဲ့စာနေရိခါတွေကျဲဝက်တွေကိုတက်ဖြတ်စားတောင်းနေကြရတယ်လို့လုံကျေးရွာသားတယောက်ကနရင်စရာကိုပြောပါရယ်။လုံကနေဆေးရက်ကလေးကစစ်သားတွေဝင်လာပြီးရွာသားတွေကိုနင်းထုတ်ခဲ့ပြီးတော့ချွေးနေစာနဲ့လုတ်ကင်စားတောက်ရတဲ့ဆန်တွေစီတွေကျဲဝက်ပါမကျန်းစားတောင်းနေကြတာလို့သူကပြောပါရယ်။တယောက်သားတွေကတော့စစ်ကောင်စီတက်ဆွေးထားတဲ့အတွက်အဝိတထေကိုတခုနဲ့ထွက်ပြေးခရကြလို့စာနေရိတ်ခါတွေခက်ခဲနေကြပြီလို့လုံကျေးရွာကစစ်ပေးချောင်းလာသူအိမ်ထောင်ရှင်ကလေးမိခင်တယောက်ကပြောပါရယ်အမျိုးနေမှာလုံကျေးရွာဂဲလောင်နဲ့ပြောင်တေကျေးရွာတွေမှာရွာလုံးကျေးထွက်ပြေးနေရပြီမြို့နယ်တစ်ခုလုံးမှာလက်ရှိစစ်ပေးချောင်း9000လောက်ရှိတယ်လို့လူမှုရေးအဖွဲ့အစည်းတွေရဲ့စည်းရင်းရသိရပါရယ်အမျိုးနေအနီးတစ်ဝိုက်မှာတိုက်ပွဲတွေပြင်းထန်နေတာကြောင့်အန်းနဲ့မခွေတိုင်းငဖဲမျိုးနေကိုဆက်သွေထားတဲ့အံပဒံကားလမ်းကိုအပိလာနေရနေ့ကနေစတင်ပြီးတော့ရခိုင်တပ်တော်အေအေကလုံခြုံရေးအရာပိတ်ထားပါတယ်စစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုတွေကြောင့်ရခိုင်မှာ၄လကျော်ကာလအတွင်းအယတားတည်ဆုံတန်းအားရရှိသူ648ယောက်ထိရှိလာနေတယ်လို့ ADC ကိုအဖွဲ့ကထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ရခိုင်မှာ2023ခုနှစ်နိုဝင်ဘာလ23ရက်ကနေအခုနှစ်မတ်လ21ရက်နေ့အထိ၄လကျော်ကာလအတွင်းမှာအယတားတည်ဆုံတန်းအားရရှိသူစုစုပေါင်း648ယောက်ရှိလာပြီလို့ ULAAA ရဲ့လူသားချင်းစာနာထောက်ထားမှုနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယုံ HDCO ကဧပြီလ၄ရက်နေ့ကထုတ်ပြန်ထားပါတယ်။လေးလကျော်ကာလအတွင်းတည်ဆုံခဲ့ရသူဟာ169ယောက်ရှိပြီးအဲ့ဒီအထက်မှာအမျိုးသား115ယောက်နဲ့အမျိုးသမီး64ယောက်တို့ပါဝင်တယ်လို့ဆိုပါတယ်။ထိခိုက်ဒဏ်ရာရရှိသူ468ယောက်ရှိပြီးအမျိုးသမီး198ယောက်အမျိုးသား290ယောက်ပါဝင်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တေဆုံထိခိုက်ဒဏ်ရာရရှိသူတွေဟာတိုက်ပွဲနဲ့မသက်ဆိုင်တဲ့အရဲသားတွေနေထိုင်တဲ့ရက်ွက်ကြီးရော်တွေကိုစစ်ကောင်စီကပြစ်မှတ်ထားပြီးလေကြောင်းပုံကြီးတိုက်ခိုက်တာလက်နက်ကြီးပစ်ခတ်တိုက်ခိုက်တာတွေကြောင့်လို့သိရပါဗျ။ဒါပြင်ရခိုင်မှာစစ်ကောင်စီရဲ့မတရားဖမ်းဆီးထိန်းသိမ်းတာကိုခံခဲ့ရသူ480ယောက်ရှိခဲ့ပြီးအဲ့ဒီအထက်မှာအမျိုးသား424ယောက်နဲ့အမျိုးသမီး58ယောက်ပါဝင်တယ်လို့ ADCO ကဖော်ပြထားပါဗျ။ဒါပြင်2018ခုနှစ်ကနေ2020ခုနှစ်အထိတိုက်ပွဲကာလအတွင်းမှာစစ်ပေးဒုက္ခတွေ6000ကျော်ရှိပြီးအခုတကြောပြန်တိုက်ပွဲကာလအတွင်းမှာ3သိန်းနီးပါးအထိတိုးလာတာကြောင့်ရခိုင်မှာလက်ရှိစစ်ပေးချောင်းဒုက္ခတွေ3သိန်းခွဲကျော်ထိရှိလာနေတယ်လို့ HDCO ကဆိုပါတယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းတပုတ်အနေနဲ့ကတော့မြန်မာနိုင်ငံမှာတစ်ဆင့်နှစ်ခုစစ်ဆင်ရင်ငါးလကျော်အတွင်းမျိုးပေါင်း52မျိုးကိုတော်လင်းရေးတပ်ဖွဲ့တွေကတင်ပိုက်ထားတယ်လို့ BNI မြန်မာငြိမ်းချမ်းရေးစောင့်ကြည့်ရဲ့အဖွဲ့ MPNA မတ်လနောက်ဆုံးအပတ်ထုတ်ပြန်တဲ့
အစီရင်ခံစာမှာဖော်ပြထားပါတယ်။မြန်မာနိုင်ငံအတွင်းရခိုင်မှာ5မြို့၊ချင်းမှာ5မြို့၊ချမ်းမြောက်ပိုင်းမှာ18မြို့၊ပဲခူးတိုင်းမှာ1မြို့၊ကရင်နဲ့ကယားမှာ5မြို့၊ကရင်မှာ1မြို့၊ကချင်မှာ3မြို့၊ရှမ်းတောင်ပိုင်းမှာ1မြို့၊စကိုင်းတိုင်းမှာ4မြို့နဲ့စုစုပေါင်း52မြို့ကိုသိမ်းပိုက်ထားရလေဖြစ်ပါတယ်။ဒီလိုမြို့တွေသိမ်းပိုက်လာနိုင်တဲ့အကြောင်းရင်းကတဆင်းနှစ်ခွန်စစ်စင်ရေးရေမဟာဗျူဟာကြာကြာပြင်ဆင်နိုင်မှုနဲ့တည်င်းအချက်အလက်လုံခြုံမှုအပါအဝင်စစ်စင်ရေးဥတီချက်ခိုင်မှပြသတာကြောင့်ဖြစ်တယ်လို့ပြင်းနိုင်မြမညင်ချင်းရေးစောက်ကြီးရဲ့ဖွင့်ပါတာဝန်ရှိသူတယောက်ကသုံးသပ်ပြောဆိုထားပါတယ်။မြို့ဦးတော်လင်းရင်အင်အားစုတွေနဲ့တဆင်းနှစ်ခွန်စစ်စင်ရေးအတွင်မှာပါဝင်လှုပ်ရှားနေတဲ့တော်လင်းရင်အင်အားစုတွေအကြချိန်သားကိုက်ပူပေါင်းဆောင်ရွက်တာကိုပုံမအားကောင်းအောင်လှုပ်ဆောင်နိုင်ရင်နိုင်ငံတာဝန်စီရေးအဟုန်ပုံမမြင်လာပြီးစခန်းသိမ်းမြို့သိမ်းတိုက်ပွဲတွေကိုထပ်မံမြင်တွေ့ရအောင်မယ်လို့လေသူကဆက်ပြောပါရယ်စတက်အာနာသင်ခဲတဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2024ခုနှစ်မတ်လ26ရက်နေ့အထိမြန်မာတိုင်းငယ်လုံးမှာတိုက်ပွဲဖြစ်ပွားမှုစုစုပေါင်း1149ကြိမ်အထိရှိခဲ့တယ်လို့ဆိုပါရယ်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့သမ္မတဘိုင်ဒန်ရဲ့တောင်းဆိုမှုကြောင့်ဂါဇာကိုအကူအညီပို့ပေးဖို့အစ္စရေးကခွင့်ပြုလိုက်ပြီလို့သိရပါရယ်ဂါဇာစစ်ပွဲမှာအစ္စရေးရဲ့လုံရက်ကိုမပြင်းရင်အမေရိကန်ကမူဝါဒပြောင်းမယ်လို့သမ္မတဂျိုးဘိုင်ဒန်ကအစ္စရေးဝန်ကြီးချုပ်နာတာရာဟူကိုတတိပေးလိုက်ပြီးနောက်တနေ့တောက်ကြနေမှာပဲအစ္စရေးကဂါဇာအတွက်အကူအညီတွေလာရောက်ခွင့်ပြုလိုက်တာပါမကြခင်ကနိုင်ငံတကာကူညီရေးလုံသား9ယောက်တည်ဆုံးရမှာတာဝန်ရှိတဲ့၄ကြောင်တိုက်ခိုက်မှုအတွက်တာဝန်ရှိသူအရာရှိ2ယောက်ကိုအလောက်ကထုတ်ပြစ်မယ်လို့လေအစ္စရေးကကွေရေးဌာနကပြောပါရယ်အေပီလာတရက်နေ့ကဖြစ်ပွားခဲ့တဲ့ဖြစ်စဉ်အတွက်စုံစမ်းစစ်ဆေးမှုအပြီးမှာတက်မှတ်မှုတယောက်နဲ့တရင်တက်ပွဲတွေဆိုင်ရာဦးစီးချုပ်တို့ကတာဝန်ရှိတဲ့အတွက်သူတို့နှစ်ယောက်ကိုထုတ်ပြစ်မယ်လို့အစ္စရေးကာကွယ်ရေးဌာန IDF ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒါပြင်နောက်ထပ်တက်မှတ်မှုတယောက်တက်ခွေမှုတယောက်နဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်အကြီးအကဲတို့ကိုလည်းတတိပိတ်ချက်တွေထုတ်ပြန်ခဲ့ပါတယ်။စစ်တပ်အရာရှိတွေဟာနိုင်ငံတကာစာနယ်ရိက္ခာအကူအညီပေးရဖွယ် WCK ရဲ့ track က3သိန်းထင်မှာဟာမတ်တနေသမားတွေပုံခေါ်လိုက်ပါလာတယ်လို့ယုံကြည်တဲ့အတွက်မာရင်ပြီးပြစ်ခတ်ခဲ့တာဖြစ်ပြီးအမိန်ချိုးဖောက်တဲ့ကြီးမားတဲ့ပြင်မှုဖြစ်တယ်လို့ IDF ကပြောပါရယ်။နမရိဇာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့ဒီမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါရယ်။ကျမတို့နရင်ဇာကထုတ်လွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါရယ်။နရင်ဇာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါရယ်။အားလုံးကြက်မှာရှင်နေကြပါစေရှင်။